ကျေးဇူးရှင်ဆရာတော်ရှင်တမတ်တိပြယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကတိ1384ခုနှစ်တဇောင်မုံလပြည့်ကျော်ရှိရခရစ်နှစ်2022ခုနှစ်နိုဝင်ဘာလ15ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ခြင်းများပြုကြသောနိုဝင်ဘာ30ရက်နေ့တွင်ကြားရောက်မည်မွေးနေ့အထိမ်းအမှတ်ဖြင့်နှစ်ဖက်အဖိုးအဖွားများနှင့်မိဘများမှထား၍ကိုသူရိန်ထွန်းမွေးနေ့အစိမ်ယူခေါ်ပရိတိမိသားစုနှစ်ဖက်သောဖခင်ကြီးနှစ်ဖက်သောဖခင်များဖြစ်ကြသောဥလမောင်ဥခင်မောင်တန်ခင်ပွန်းပြုသူဥအောင်နိုင်ဥတော်အားယေစု၏နှစ်ဖက်သောမိခင်များဖြစ်ကြသောဒေါ်ကီတီဒေါ်တန်းမြင့်တော်အမှုထား၍ဒေါ်အေးမူတာကိုအောင်ကျော်မြင့်တမီမန်နင်းရွှင်ရွှန်းလဲဦးနှင့်ဒေါ်ဝင်းအေးမိသားစုကွယ်လွန်သူဥတန်းဦးဒေါ်မြင့်တန်းမိသားစုရန်ကုန်မြို့ကွယ်လွန်သူဥစိုးဝင်ဒေါ်တန်းတန်း၍သာမီမီမိသားစုရန်ကုန်မြို့ဥတာအေးထွေခိုင်အေးအေးဝီမိသားစုပြည်ဦးလယ်မြို့ဦးအေးသက်ဒေါ်ဝင်းမာတန်ထာဝရစတိုးမိသားစုမိထီလာမြို့တို့မှစူပေါင်းဆင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မပင်နှင့်ဆက်လျင်၍ကျေးတော်ရှင်ဘာမောက္ခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားရီတော်ကျေးတော်သောဥခိုင်း၍ယိုသည်စွာရှောက်တာအပ်ပါသည်ဖျား1384ခုနှစ်တဇောင်မလပြည့်ကျော်ရှိရ2022ခုနှစ်ဒုဗေမာလ15ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောမန္တသူမြတ်ဗုဒ္ဓဤတုံ့ပြန်ခြင်းများအပိုင်း၈တရားဒေသနာတော်၁၉တို့မြတ်ဖြစ်တဲ့ကတကတုတ်မရတန်ယုတ်မှာမတန်တင်ထားတဲ့တုတ်ပေါင်း25တုတ်မှာ16နံပါတ်ကတကတုတ်ကတကဆိုတာလေသမားလို့အဓိပ္ပာယ်ထွန်ရဲစိုက်ပြိုးပြီးတော့အသက်မွေးတဲ့ပုဂ္ဂိုလ်ကတကလေသမားရသဗျာကတာဝတိမြို့စေရွန်ကြောင့်မှပဲတရင်သုံးနေတဲ့အခိုက်ဒီတုတ်တန်ဖြစ်ပေါ်လာတာဖြစ်တယ်စေရွန်ကြောင့်မှမြတ်စွာဘုရားကယဟန်နေကိုနိဗ္ဗာန်ပဋိသင်္ယုတ်တာယဓမ္မိယကထာယတန်တသေးတိနိဗ္ဗာန်ကြောင့်နဲ့ပတ်သက်ပြီးတော့တရားဟောနေတာဖြစ်နိဗ္ဗာန်အကြောင်းဟောတယ်လို့ပဲပါတယ်။ဘာတွေဘာတွေဟောတယ်ဆိုတာမှာပါ။နိဗ္ဗာန်အကြောင်းဟောတယ်ဆို။နိဗ္ဗာန်အကြောင်းဟောတာနဲ့ပတ်သက်လို့ရှိရင်ဣတိယပါဠိတော်တို့ဥဒံပါဠိတော်တို့မှာနိဗ္ဗာန်ပဋိသင်္ယုတ်တကထာဆိုတဲ့သုတ်တည်းရှိ။နိဗ္ဗာန်အကြောင်းဟောတယ်မမိတလို့ပြောရမယ်ဆိုလို့ရှင်နိဗ္ဗာန်ဆိုတာဓာတ်ကြီးလေးပါမရှိဘူးအာယတနာမရှိဘူးဓာတ်တိတ်မရှိဘူးခန္ဓာမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးဟောတာမြတ်စွာဘုရားပြီးတော့နိဗ္ဗာန်ဆိုတာဖြစ်ပေါ်လာခြင်းလည်းမရှိဘူးထင်ရှားပေါ်လာခြင်းလည်းမရှိဘူးအစတံအဖုတံဆိုတဲ့စကားလုံးတွေသုံးပြီးတော့နိဗ္ဗာန်ဆိုတာခန္ဓာဖြစ်လာတာမရှိဘူးလို့ဆို။အဲ့တော့အဲ့ဒါလေးကိုခြုံငုံပြောမယ်ဆိုလို့ရှိရင်တော့သံသယနဲ့နိဗ္ဗာန်ကိုနားလည်ဖို့ခြုံငုံအချင်းဆုံးပြောရမယ်ဆိုရင်သံသယကခန္ဓာရှိတယ်။နိဗ္ဗာန်မှာခန္ဓာမရှိဘူး။လူပဲနဲ့ပဲဒိဋ္ဌိပဲတတဝပဲလို့ခေါ်နေတာခန္ဓာရှိမှခေါ်လို့ရတယ်။ခန္ဓာဖြစ်မှခေါ်လို့ရတယ်။ခန္ဓာအပြင်ဘာရှိသေးလဲဆိုဘာမှမရှိဘူးခန္ဓာ၅ပါးဆိုတာဘုရားဘာသာရေးအလုံးသိနေကြတာရှုံးနဲ့ပတ်သက်တာရူပခန္ဓာစိတ်ခန္ဓာကြနဲ့ပတ်သက်တာဝိရဏခန္ဓာ
Say, Mada Jenny Badetta, Dinya Kana, say a lonesome moody ne Badetta, Dinkara Kanda. Say ne Badetta, Winyane Kana. A chin solution, show ne Badetta, Takune, Nane Badetta, Riku. Kanda, read the Nama, yes of your horror. Oh, Kanangaware, ma. Babara, neighbor, mepid. Ero Mayama, Lulli, Mapuzo, Ero Kanda Pimu, she need I got on the ya. So she say, Napsi, but Kanapsi, Kana, she need on the ya. Kana Machi, Uzo, Lucy, Kana Mapi Pusura, neighbor. Kana pichin ma pichin ne bata vira pyo. Kana sura niya ma. Tata loka jiku jilai lu shi. Shukta shire, yukana da shire drawa miu shi da lu. Nankana da shire drawa miu da shire. Shukna na miu lu shire drawa miu shire. Kwele en to miu ve shire, no? Shota shire drawa, nanda shire drawa, yonan naku shire drawa. Shonan naku loma shire drawa, sam shu. Eluchin, shishin even, no? Shota shire drawa, sura. Adinya dabunga, adinya dabyama, iria, yota shire. Nam shu, duroja. Aruba Libunga Jama Yiri Jaro Nana Shire Yumshu Cookies Gane Boy Body Nep Mimbo Body Da Shire Mimashu Mina Shire Body Mishu Edit the Ramu Shina in them Tale Madame Tusane Lama Anita ne pshite ya maho fu. Dama ta jinsen de ku jin biro. Shodiya gu boss lo tara. Nana shire tawa ga. Boss lo de sa kaitan de ku we. Nodaka. Nana shire tawa le yodiya gu boss lo tara. Tomo. Shodan shire tawa le nandiyare gu boss lo tara. Poma absent, there was a yole seated, none seated. Poma boni maro. So as a lubo maso, eh? Show that she be nana seated loose, I'm sure. Nabi chowta male, yoda she be nana. Show that she be not namasida, nana she be yomasida, tiboni mamsina. Yet the race, you reck a durek, so that a bare label, male. Show that she be Namashi Usam Shina. The Vatachins in Jinlu Shogo Mondi Vido Yogo Kedakana Dreda Muani Pet Totare Boku Tadon Taurama who cannot pet Totare through David Yat. Yes, of ya. Ne, yes, of ya, long, don't trap it up, but my zone, treat it. T. The Vatajan and Jen needed Sia, yeah, Alara Kalamado Corre. And it's a year, Kube, young, they don't so. Do chins in, yeah, do I? Shoko, Mondi, beat or Jen up, you know. None that then, ne, Aruba Bom up, she needed. A chain down Lucian led to your lifespan, ya. Do hot, and the Arema Pianola, oh my. Ero Aruba Piamasura. Now, may she be the Yomishi de Pima. Takan now, Sajanale di Sejo. Tajanale di Sejo. Ya, ya, say she needle to Cayo de Sovido. Say go Mondi Bido.
รูปาวสระสังโฆจิตเนี่ยขันธ์มาปิสเวสังยะตัวเลยเผ่มาจ้ะรออะไรเผ่มาปุมาตัวชุบตาสิบีนามสิเดอติญญะตะอติญญะตัตตะอติสิทธิ์ไม่สิเดตระวะโหลเปล่าชุบจิเวตัวผิดแล้วอติสิทธิ์ไม่สิไปไม่ยุติสิเดตัวติปิณีจ้ะรออติสิทธิ์แล้วไม่สิอยู่ยุติแล้วไม่สิตัวรอจ้ะ သူကတော့ရုပ်သက်ရှိတယ်။ကံကြောင့်ဖြစ်တဲ့ရုပ်သက်ကလေးရှိနေတယ်သူက။အဲ့ဒါကြောင့်မို့သူကတရားဝါလို့ပဲခေါ်တာ။တရားဝါမဟုတ်ဘူးလို့ထင်မှဆိုလို့အတ္တညတ္တတ္တဆိုတဲ့စကားလုံးကိုထည့်သုံးတာ။အဲ့တော့အဲ့ဒါတွေကတမထချင်းစဉ်ရဲ့စွမ်းအားနဲ့ဖြစ်တာပုံမှန်ဖြစ်တဲ့ဟာမဟုတ်ဘူး။ပုံမှန်အားဖြင့်လို့ရှိရင်တော့ပင်စောကာရ 26ပုံလို့ခေါ်ကြတဲ့အထက်ပဲပင်စဝေါကာရဆိုတာပင်စဆိုတာငါဝေါကာရဆိုတာခန္ဓာခန္ဓာ၅ပါးရှိတဲ့ပုံက26ပုံရှိတယ်30တဲ့ပုံထဲမှာဧကဝေါကာရယုခန္ဓာတစ်ခုသာရှိတဲ့ပုံက6ပုံပဲရှိတယ်စတုဝေါကာရနံခန္ဓာ၄ပါးရှိတဲ့ပုံကအဲ့ဒါပါ၄ပုံအဲ့ဒါ၄ပုံပြီးတော့သုဒ္ဓဝါဒဟိုဒီ 30တဲ့ဘုံလို့ခေါ်နေတာအဲ့တော့လောကမှာတတ္တလောကကြီးကိုကြည့်လိုက်လို့ရှိရင်အဲ30တဲ့ဘုံနဲ့ကြည့်မယ်ခန္ဓာနဲ့ပြောမယ်ဆိုလို့ရှိရင်ရုပ်ခန္ဓာတစ်မျိုးတည်းသာရှိတဲ့တရဝါနာမ်ခန္ဓာတစ်မျိုးတည်းသာရှိတဲ့တရဝါရုပ်ရောနာမ်ရောနှစ်မျိုးရှိတဲ့တရဝါလို့သုံးမျိုးခွဲလို့ရတယ်ပေါ့နော်အဲ့ခန္ဓာနဲ့ပြောရင် ခန္ဓာတစ်ပါးသာရှိတဲ့တရဝါနဲ့ခန္ဓာ၄ပါးရှိတဲ့တရဝါခန္ဓာ၅ပါးရှိတဲ့တရဝါလို့အဲ့တော့ဆိုလိုတာကတန်တရာထဲမှာရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းခန္ဓာဖြစ်နေတယ်ခန္ဓာဖြစ်လို့တန်တရာထဲမှာရှိတယ်အဲ့နိဗ္ဗာန်ဆိုတာခန္ဓာလုံးဝမဖြစ်တော့တာခန္ဓာ၅ပါးဆိုတဲ့ဟာ လောကမှာရှိနိုင်တဲ့သဘာဝတရားအလုံးကိုဒီထဲမှာပါတယ်ခန္ဓာ၅ပါးထဲမှာအကုန်ပါသွားတယ်ခန္ဓာ၅ပါးရဲ့အပြင်အလွတ်ဆိုတာမရှိဘူးအလွတ်ဆိုတာမရှိဘူးအဲ့တော့ခန္ဓာ၅ပါးရဲ့မပါဝင်တာကိုနိဗ္ဗာန်လို့ခေါ်တာပဲအဲ့တော့အကျဉ်းချုပ်မှတ်ရမှာကခန္ဓာဖြစ်နေရင်တန်တရား ခန္ဓာမဖြစ်တော့ဘူးဆိုရင်နိဗ္ဗာန်ဒါဘုရားဘုရားဝင်နေလူချင်းတဲ့နိဗ္ဗာန်ဆိုတာအဲ့ဒါပဲတခါတခါမြတ်စွာဘုရားကပထဝီတက်လည်းမရှိဘူးအာဘောတက်လည်းမရှိဘူးတေဇောတက်လည်းမရှိဘူးအဲ့ဒါကြီးလေးပါလုံးဝမရှိဘူးနန္တရားတွေလည်းမရှိဘူးအဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်လို့တချို့တို့တတ်မှလည်းဟောတယ်အဲ့တော့နိဗ္ဗာန်မှာခန္ဓာလုံးဝမဖြစ်တဲ့ ဘာကြောင့်မဖြစ်တာတော့ဆိုခန္ဓာဖြစ်ဖို့ရအကြောင်းတရားရှိတယ်အဲ့ဒီအကြောင်းတရားကဘာလို့ဆိုရင်ကံနဲ့ကိလေသာကံဆိုတာဘုန်းကြီးတို့တွေနေစဉ်လှုပ်ရှားမှုတွေဖြစ်ပေါ်နေတယ်စိတ်ကူးတယ်ပျော်ဆိုးတယ်ပြုလုပ်တယ်ဆိုတဲ့ကာယကံစီကံမနောကံတွေဖြစ်နေအဲ့ဒီစိတ်ကူးမှုပျော်ဆိုးမှုလှုပ်ရှားမှုတွေရဲ့ လျှာမှုတွေဖြစ်ပေါ်လာအောင်တွန်းအားပေးနေတာခိတ္တတာအဲ့ဒီခိတ္တတာကလှုပ်ဆော့ပြီးတော့ဒေါသနဲ့တွေးတယ်လောဘနဲ့ပြောတယ်လောဘနဲ့လှုပ်တယ်ဒေါသနဲ့တွေးတယ်ဒေါသနဲ့ပြောတယ်ဒေါသနဲ့လှုပ်တယ်ကံကိုဖန်တီးနေသလိုဆွဲဆောင်နေသလိုဖြစ်တဲ့ တနည်းအားဖြင့်သူတို့ဟာရဲ့ကံရဲ့အစိပ်ပိုင်းပါပဲလောဘဒေါသမောဟအလောဘအဒေါသအမောဟဆိုရတဲ့တကယ်တော့ကံရဲ့အစိပ်ပိုင်းတွေအဲ့မှာလောဘဒေါသမောဟကုဒါကိလေသာလို့ခေါ်လိုက်တာပဲအကုသိုလ်ပိုင်းကကိလေသာလို့ခေါ်တာအဲ့ဒီကိလေသာလှုပ်ဆောင်မှုကြောင့်အကုသိုလ်ကံနေဖြစ်တယ်ကုသိုလ်ကံနေဖြစ်တယ်အဲ့မှာ ကုသိုလ်ကိုအကြောင်းပြုပြီးတော့လေအကုသိုလ်ဖြစ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့လေကုသိုလ်ဖြစ်တယ်
ကုသိုလ်ကိုအကြောင်းပြုပြီးတော့လဲကုသိုလ်ဖြစ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့လဲအကုသိုလ်ဖြစ်တယ်ရှုပ်ထွေးပွေလိမ့်နေအောင်ဖြစ်နေတာအဲ့တော့ကိလေသာကိုအခြေခံပြီးတော့ဒီကံတရားတွေကဖြစ်နေတာအဲ့ဒါကြောင့်မို့ကိလေသာတွေရှိနေတဲ့မြတ်ကလပ်ပတ်လုံးကံနေဖြစ်နေပါပဲဒါကိုမြတ်စွာဘုရားကပရိသတ်သုဘ္ဗမအဝိဇ္ဇာပစ္စယသင်္ခါရလို့ပြောခေါ်တာ အဝိဇ္ဇာပစ္စယဆိုတာအမှန်မသိတာအဝိဇ္ဇာအဲ့ဒါခိတိတာပဲမောဟပဲအမှန်မသိတဲ့မောဟကိုအကြောင်းပြုပြီးတော့မသိလို့လုံးမိလို့ရလုံးတယ်လုံးမိလို့ရလုံးတယ်ဆိုတာကောင်းတာလည်းလုံးတယ်မကောင်းတာလည်းလုံးတယ်ကောင်းတာလည်းပြောတယ်မကောင်းတာလည်းပြောတယ်ကောင်းတာလည်းတွေးတယ်မကောင်းတာလည်းတွေးကောင်းမကောင်းဆိုတာအပြစ်ရှိမရှိကိုပြော ပြစ်ရှိတာလဲတွေးတယ်အပြစ်မရှိတာလဲတွေးတယ်ပြစ်မရှိတာလဲပြစ်ရှိတာလဲပြောတယ်အပြစ်ရှိတာလဲလုံးတယ်အပြစ်မရှိတာလဲအဲ့ဒီလုံချင်းမှန်သမျှသင်္ခါရအမှန်မသိလို့ရှိရင်အဲ့ဒီလုံမှုဆိုတဲ့ကံနေဖြစ်နေတယ်အဲ့တော့ပြောလိုက်မယ်ဆိုရင်အဝိဇ္ဇာကကိလေသာသင်္ခါရကကံ အဲ့ဒီကိရိတာနဲ့ကံနှစ်ခုပေါင်းထုတ်ပြီးတော့ပေါင်းဆက်ပြီးတော့သင်္ခါရပစ္စယဝိညာဏလို့ခေါ်တာအဲ့ဒါဘဝအစားပဲပရိသေရိစိတ်ကိရိတာနဲ့ကံတို့ရဲ့အကျိုးဆက်ကိုဝိညာဏလို့ခေါ်တာအသိစိတ်တွေကစတင်ပေါက်ပွားလာတာဒါကဟိုစိတ်ရှိတဲ့ပုံလေးအတွက်ခုနလိုယုတ်ခန္ဓာသာရှိတဲ့ပုံအတွက်ကြတော့ သင်္ခါရပစ္စယဝိညာဏမဟုတ်ဘူးသင်္ခါရပစ္စယနာမလို့ပဲပြောရူပံလို့ပဲပြောရအသိဉာဏ်တတ်ပုံကြတော့နာမရှိဘူးလေရုပ်ပဲဖြစ်တာပဲအဲ့တော့ကံကထုတ်လို့တာရုပ်ပဲထုတ်တယ်နာမထုတ်တော့အခုဝိညာဏလို့ပြောတာဟာ generally speaking ပေါ့ဟောရှင်ဘုရားအဖြစ်ပြောလိုက်တဲ့စကားဘယ်စကားပဲဖြစ်ဖြစ် ရှိဝိညာဉ်နဲ့ပြောတာကိရိတာနဲ့ကံနှစ်ခုပေါင်းဆက်ပြီးတော့ပရိသေရိစိတ်ဆိုတဲ့ဝိညာဉ်ကိုထုတ်တယ်ကိရိတာနဲ့ကံပေါင်းဆက်ပြီးတော့အသိစိတ်ကင်းမဲ့တဲ့ကမ္မဇယုတ်ကိုထုတ်တယ်သင်္ခါရပစ္စယရူပံရူရဲရှိတယ်ပေါ့နော်အဲ့တော့ပရိသတ်သောဘာမှာ ညစဗျာဟောတာကံနဲ့ကိရိတာပေါင်းပြီးတော့ကိရိတာနဲ့ကံပေါင်းပြီးတော့ဘဝတစ်ခုထုတ်လုပ်တယ်လို့ဒီလိုနားလဲရတယ်ပေါ့ဒါကရခင်ဘဝနဲ့အသက်ပြီးတော့ဖြစ်လာတာအခုလက်ရှိဘဝရောက်ပြန်တော့ရောထုတ်လုပ်လိုက်တဲ့အထဲမှာဘာတွေပါတော့ယုတ်တိနန်းတွေပါတယ်အဲယုတ်တိနန်းတွေမှာဘာတွေပါတော့ဆို sense organ နေပါလာတယ်မျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်လျှာပါတယ်ကာယပါတယ်မနပါတယ်အဲ့ဒါတွေနဲ့ပြင်ပကအာယုန်တွေနဲ့ဆက်သွယ်လာပြန်တယ်ဆက်သွယ်လာတဲ့အခါစိတ်ခံစားချက်တွေဖြစ်လာပြန်တယ်စိတ်ခံစားချက်တွေပေါ်လာတဲ့အခါမှာကြိုက်မကြိုက်နှစ်သက်မှုမနှစ်သက်မှုဆိုတာဝင်လာပြန်တယ်ဝိရဏပစ္စယတဏှာပဲအဲ့ဒါ ရောဝိရဏပစ္စယတဏှာဆိုလဲဂျန်နရယ်လီစပီကင်ပဲရှင်ဝန်ရပြောတဲ့စကားဝိရဏပစ္စယဒေါသလဲဖြစ်တယ်ကိနေတာတွေဖြစ်တာဝိရဏအကြောင်းကိလေသာဖြစ်တယ်လို့သူတို့ပြောလို့ရတယ်။ဘာဖြစ်လို့တော့ဆိုရင်တုတ်တန်တစ်ခုကိုကြည့်မယ်ဆိုရင်ပရိသတ်သောဥပမာတော့ဝိရဏပစ္စယတဏှာလို့ပဲဟောတယ်ထောသောလို့မဟုတ်ဘာဖြစ်လို့တော့ဆိုရင် generally speaking ရှင်ဘုရားချုပ်ပြောတဲ့စကားသို့တော့ဝိတ္တိမက်မှာဖြည့်ရှင်းထားတဲ့ပုံတွေကတော့ဘယ်လိုဖြည့်ရှင်းထားတော့ဆိုဒုက္ခိတုခံပတ္ထေတိဝေဒနာပစ္စယတဏှာဖြစ်ပုံလေးကိုသူကပြောတာဒုက္ခိတုခံပတ္ထေတိဒုက္ခရောက်နေတဲ့လူကဒုက္ခကိုလိုချင်တာ အဲ့တော့ဆိုလိုတာကသူကဒုက္ခဝေဒနာခံစားနေလို့ရှိရင်ဒုက္ခဝေဒနာကိုမျောလင်းတယ်လို့ပြောတာဟုတ်လားမဟုတ်လားဟုတ်တယ်လေဆင်းရဲနေတဲ့လူကချမ်းသာဖို့တောင်းတာပဲလေ
အဲ့ဒီရှုထောင့်ကကြည့်မယ်ဆိုရင်ဝေဒနာပစ္စယတဏ္ဏပဲ။ဒုက္ခိပင်ယောပိအိသတိ။ဒုက္ခဝေဒနာခံစားနေတဲ့ပုဂ္ဂိုလ်ကျတော့ပိုပြီးတော့ဒုက္ခဝေဒနာကိုခံစားခြင်းနဲ့။ဒါလည်းပဲဝေဒနာပစ္စယတဏ္ဏပဲ။ဒါကဒီရှုထောင့်တစ်ခုကဖြေထားရတဲ့စကား။ဖြေရမယ်ဖြင့်သူရှုထောင့်နေပဲသူမှားရမယ်။ ဝေဒနာနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတာတဲ့ဆက်ဆက်ကတုတ်တို့တခြားတုတ်တန်တွေပါဝေဒနာတန်ရုပ်တို့ကြတော့ဘယ်လိုဟောတော့ဆိုရင်ဒုက္ခယဝေဒနာယရာဂ ानु တေယ ानु တိတိတဲ့ဒုက္ခဝေဒနာဖြစ်ပြီဆိုလို့ရှင်လူတွေရဲ့တဏ္ဏမှာရာဂ ानु တေယ ानु တိတိတဏ္ဏကိန်းတယ်လို့ပြောတာဟုတ်တယ်လေလူတိုင်းကချမ်းသာအောင်ကြိုက်တာအောင်ကြိုက်တယ်ဆိုတဲ့တဏ္ဏဟာဒုက္ခဖြစ်တဲ့ဒီတဏ္ဏလေးကပေါ်လာတယ်ဒါဒုက္ခယဝေဒနာယရာဂ ानु တေယ ानु တိတိတဏ္ဏကိန်းတယ်လို့ပြောတာအဲ့ဒါကိုကြည့်မယ်ဆိုရင်ဝေဒနာပစ္စယတဏ္ဏဆိုရင်ဒုက္ခဝေဒနာပစ္စယတဏ္
ဆင်းရဲတဲ့ဟာဆိုရင်လူတိုင်းအန်ကျိတ်တယ်မကြိုက်ဘူးဒုက္ခဆိုရင်ဒုက္ခခံရရင်ကြီးတာပဲလေကြီးတဲ့ဆိုတော့ဒေါသဖြစ်တာပဲလေဒုက္ခဖြစ်ရင်ဒေါသဖြစ်တယ်အဲ့ဒါဒုက္ခရဝေဒနာရပတိကအနုတေယောအနုတေတိတဲ့ဒုက္ခဝေဒနာဖြစ်လာလို့ရှိရင်ဒေါသကိနေပတိကအနုတေယကိနေလို့ပြောတာကိနေဆိုတာဒါဖြစ်လာမယ် အဲ့တော့အဲ့ဒါနဲ့ကြည့်မယ်ဆိုရင်ဒုက္ခဝေဒနာပစ္စယဒေါသလို့ပြောရမှာဖြစ်တယ်ပရိစ္ဆာသုတ်ဥပမာဒုက္ခဝေဒနာနဲ့တွေ့ရင်ဒေါသဖြစ်တယ်လို့ခေါ်တယ်တခါတော့ဝေဒနာကသုံးမှုရှိတယ်လေဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးဆိုတဲ့ဝေဒနာအဲ့ဒီဝေဒနာကိုအဒုက္ခမဒုက္ခဝေဒနာလို့ခေါ်တယ်ဥပေက္ခဝေဒနာလို့လည်းခေါ်တယ် ဒုက္ခလည်းမထင်ရှားဘူးဒုက္ခလည်းမထင်ရှားဘူးဒါလူတွေဟာတမာပြင်းတော့ဖြတ်ကြုံတယ်ချမ်းသာတယ်လည်းလို့လည်းမဆိုဘူးဆင်းရဲတယ်လို့လည်းမဆိုဘူးကြားလေးမှရှိတယ်အဲ့ဒါကြတော့သိပြီးတော့လူတွေကအတိမတ်မပြူဘူးအတိမပြူတာဒုက္ခနဲ့ဒုက္ခပဲအတိမပြူတယ်လေတိတိကြီးခံစားရတယ်တမာနေထားဆိုမသိလိုက်ကြဘူး အဲ့ဒါကြတော့ဘာဖြစ်တော့ဆိုအဒုက္ခမဒုက္ခယဝေဒနာယအဝိဇ္ဇာနုတေယောနုတေတိတဲ့အဒုက္ခမဒုက္ခဆိုတဲ့ဥပေက္ခဝေဒနာဖြစ်လို့ရှိရင်မတိလိုက်တဲ့အဝိဇ္ဇာနုတေယကိန်းတယ်လို့ပြောတာအဲ့ဒီသဘောအရဆိုရင်ဝေဒနာပစ္စယမောဟောလို့ပြောလို့ရတယ်ပရိစ္ဆေသဘောဥပမာနော်အဲ့တော့ ညစောပြောဟောတဲ့တရားတွေကတစ်ခုနဲ့တစ်ခုစမ်းကျင်နေတာလားဆိုတော့မဟုတ်ဘူး generally speaking ဟောတာအဲ့တော့ရိစ္ဆာသဘောဥပမာရှုတော်တစ်ခုကဟောတယ်ဝေဒနာတန်ရုံမှာတော့ရှုတော်တစ်ခုကဟောတယ်လူတော်ဝါနဲ့အကုန်လုံးကကိုင်းကြည်တာအကြည့်ပဲအကုန်လုံးငင်းချက်ထုတ်တာမဟုတ်ဘူးဝေဒနာပစ္စယတဏှာဆိုတာရှုတော်တစ်ခုနဲ့ပြောတာအဖြစ်များတာကိုပြောတာ တခါတည်းလေရေပုံရနဲ့ပြောရတာလေရှေးပုံရနဲ့ပြောတယ်ဆိုအဲ့ဒါကိုပဲ generally speaking လို့ပြောတာရှေးပုံရပြောရတာအတိကျသေးချာဆိုတဲ့အခါကျတော့အခုတန်ရုပ်ပါဠိတော်မှာလာတဲ့အတိုင်းဒုက္ခဝေဒနာဖြစ်ရင်ရာဂဖြစ်တယ်ဒုက္ခဝေဒနာဖြစ်ရင်ဒေါသဖြစ်တယ် အဒုက္ခမဒုက္ခဝေဒနာဖြစ်ရင်အဝိဇ္ဇာဖြစ်တယ်ဒီလိုဆိုလို့ရပါတော့အဲ့လိုဘဝမှာကြည့်လိုက်အခုလက်ရှိဘဝမှာဆိုရင်လူတိုင်းလူတိုင်းဟာဒုက္ခနဲ့လည်းကြုံတာပဲဒုက္ခနဲ့လည်းကြုံတာပဲအဒုက္ခမဒုက္ခနဲ့လည်းကြုံတာပဲ အမှန်တမဲ့မသိလိုက်သူဒုက္ခဖြစ်ရင်တော့သိလိုက်ကြတယ်ယူရီယာလ
Luria Yijare, Pionyare, Pioyare, Shunyare. Happiness. Dukhapse Lalashi. Dukhapse Lai, Yijare, Nyujare, Ngojare. Sanjayare, Daladir. Bowman Dama, Nita, Dukhalevatisha, Dukhalevatisha. Bowman Nijaro, Mati Jojum, Bu Nijar. Always absent. เอ่อดิเลชิบัวมาอะไรนี่ท่านเออตัณหาผิดยินโทสะผิดยินโมหะผิดยินผิดละได้คามาตัณหาผิดได้คาสละหมู่นี่ผิดละเลยโทสะนี่ผิดละรู้สิเนี่ยตันยอเส้นตัวมีผิดละเลยโมหะผิดยินเนี่ยตันยอเส้นผิดละเอ้อกูจ้องอยู่บิกันนี่ได้คาลุจะบ่ยัง ฉันทำบุญด้วยจูซาจาเร่เสียรักกูลมยาบุญด้วยจูซาจาเร่ไอ้ลูกโลกะฮะที่กิริดาเสวงะวีรนาขันซาเจ็บออกมากิริดาได้ปอลาร์กิริดาเสวงะมันลดดอกกิริดาเอาจอมอยู่บิดอกก้าวมาก้าวสุดเลยคุดกันเอาดูกันได้ลูกจะยัง เราจะเป็นเนี่ยบอกว่าจะคุยยาบยานอยู่เอเรลูเนี่ยเส้นเส้นแบบเปลี่ยนเลยนะอ๋ออุปกรณ์นับเป็นเสียบอกว่าเป็นเสียซาดีอ๋อบอกว่าจะคุยมาตัวบุยเปลี่ยนเนี่ยเอเรลูเปลี่ยนเลยเอเรลูมุยนี่นะฮะประตูจองเลยลูกสุนีกินดานเนี่ยกันยังเปลี่ยนเลย ถ้าเพียงกิริยาเนี่ยกรรมดูเพียงมาเรื่องส่วนที่การกิริยาอุเพียงกิริยาเนี่ยเพลย์ลูกศิษย์กันเนี่ยลงมาพิจารณากิริยาเนี่ยกรรมป้องไล่เด็กขามาเพราะว่าจะคุยทุลุดับเสร็จเอรอยยันยันอับเสร็จตัวเรศรักิริยาอุเปร่ากิริยาอุเปย์ดับเสร็จตุลุดมีอาการมาพิจารณา เอรักอุปนิสัยตัวบ้ามาอวิชชาญาตุยวะอดีตาวิรากานิโรธาติงคารานิโรธโอเรมอสุเรอจิตรงกิริยาตะคุปชงยิ่งดองลุไลทันเนติงคาราสุเรกานิชงยิ่งดองเรนั่นสิกิริยาชงยิ่งกันชงเดลุเปียวละเอรักว่ามากิริยาเนกันที่นักขุ่นปองสับปีรบว่าตะคุปันดีเบนิราเวพเชเด เอริบอกว่าเอเจ้าพี่เด็กกิริดาอุเพลย์ลูกศิษย์กันเนี่ยลงมาพี่ดูเชื่อหน้าตัวดำมาพี่สาวพี่ไปดูหัวถ่ารู้ขีนันบูรณะอดีตก็ลูกเขยเด็กกันนี่แหละกงตัวบีนวันนัดที่ตั้มเอาเท่าไหร่เดี๋ยวมาพี่ดูการกงตัวเราพายังกงนั่นกิริดากงนู้กิริดากงลูกศิษย์อดีตกันเนี่ยแหละลงมาพี่ดู กิเลสกองลุ่มสิอดีตกันเนี่ยแหละลงมาพิจารณาเราจะเลิกกันได้ไม่พิจารณาอย่างนั้นเนี่ยนี่ชาวพิจารณาเนาะเราการกงเนี่ยสุริขามาเส้นใจจิตวิญญาณดีเลยสมองกลางหาได้ดวงอารมณ์เขเรอกุตุกันยาวฉันนับสมบูรณ์มาตั้งขันยาร์ดูตั้งขันยาร์เอร์กันยาว เออสมองกลางหากรรมกงมูลาส่วนการกงเนี่ยลูกพิจารณาเพราะว่าจะคู่พันธุ์ดีไม่การกงตัวเราพิจารณาการห้องเราตู้นอมาขณะสิ่งนี้เดียวกันห้องสิ่งนี้มาเป็นตัวพระเจ้าการห้องขณะสิ่งเดียวสิ่งนั้นส่วนที่การงาเป็นมาดีนี่ราโรเอาหน้ามาละนั่นลงหน้ามาละเป็นมาดีราโรนั่นส่วน องน้องสุราเลยองน้องก็เปียตัวราชีเลยนั่นลงสุราเลยนั่นลงคงยัดตัวราชีเลยนั่นลงเปียตัวเองนั่นลงเนี่ยมาชีราดิเปียมาบ่องน้องเปียตัวเองแล้วองน้องเทศีราดิเปียก็มาบ่เออเดี๋ยวว่าลูกเรียกการนี้กินได้หรือเปล่าเป็นน้ำมาชีนี่ตัวเลยสิ mental process ลูกขอเลยสิพิเศษมาชีนี่เลยสิพิเศษสุรามีสิ่งเดียวสิ่งนี้ละ ที่เสียใจชดใช้น้องสิกาไล่ละ
ไอ้สิทธิ์ชุบเองนอกสิทธิ์ก็ไล่ละဖြစ်စဉ်ကြီးอ่ะตัวเป็ดตัวได้ไม่ရှိဘူးเนาะအော်ဒီစိတ်ชุบตัวเองနောက်စိတ်နောက်စိတ်ชุบตัวเองနောက်စိတ်နောက်စိတ်ชุบตัวနောက်စိတ်ไอ้စိတ်ဖြစ်စဉ်เนี่ยมาဒီရှိနေတယ်ตัตติတမျိုးကိုကံလို့ခေါ်တာကိလေသာတို့ကံလို့ဆိုတာအဲ့ဒါကြောင့်မို့ရှောင်းတိန်လို့မရဘူးตัวအဲ့တော့ကံတရားဒီ လူတွေရဲ့တဏ္ဍာမှာဘယ်မှာရှိတာတော့လို့မေးလို့ရှိရင်စိတ်တဏ္ဍာတဏ္ဍတိဆိုတဲ့ mental process မှာရှိတယ်လို့ပြောစိတ်ဖြစ်စင်မှာပဲရှိတယ်ရှုပ်မှာဖြစ်နေတာမဟုတ်ဘူးစိတ်ဖြစ်စင်မှာဖြစ်နေစိတ်ဖြစ်စင်ဆိုတာတခုတည်းမဟုတ်ဘူးဒီစိတ်ပြီးရင်နောက်စိတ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 ်ပေါ်ကူပြောင်းနေတာအမြဲတမ်းအဲ့ဒီမှသူပါနေတယ် အဲ့တော့အဲ့ထဲမှာကိလေသာဆိုတဲ့အကြောင်းတရားကိုပယ်လိုက်တဲ့အခါကျတော့ကံတွေကကံဟောင်းတွေကရှိနေသေးတော့လည်းပဲကိလေသာနဲ့ပေါင်းမှဘဝတစ်ခုကိုထူထောင်လို့ရတယ်သူကြည့်မဖြစ်ဘူးဥပမာဘာနဲ့တူတုံဆိုလို့ရှိရင်မျိုးစိတ်လေးဟာမြေနဲ့ရေနဲ့ပေါင်းဆက်ရမှုမရှိလို့ရှိရင်အပင်မပေါက်တယ်လို့ပဲသူက producing cause สนกะอาจารย์ supporting cause อุปัฏฐัมมกะอาจารย์ဖြစ်စေတဲ့အကြောင်းနဲ့ထောက်ပံ့တဲ့အကြောင်းနှစ်ခုနှစ်ခုရှိတယ်သူအဲ့ဒီထဲမှာမျိုးစေးကအပင်ကိုပေါက်စေတာဖြစ်လို့ तू producing cause မြေရဲ့ရေမြေနဲ့ရေရဲ့အကူအညီကိုယူရလို့မြေနဲ့ရေသည် supporting cause အဲ့ဒါနှစ်ခုပေါင်းပြီးတော့ထုတ်တာအဲ့တော့ဖြစ်စေတဲ့အကြောင်းလဲရှိရမယ်ကုညီပေးတဲ့အကြောင်းလဲရှိရမယ်အဲ့ဒီအကြောင်းနှစ်ခုနဲ့ပေါင်းတဲ့အခါမှာအကျိုးတစ်ခုပေါ်လာတယ်အဲ့ဒါကိုပရိသတ်သုတ်ဘာမှခေါ်တာများစွာဗျာနော်အဲ့တော့ကံတစ်ခုတည်းကလည်းအကျိုးပေးတာမဟုတ်ဘူးကံနဲ့ကိလေသာပေါင်းမှအကျိုးပေးလို့ရတယ်လို့သူတို့ဆိုလို့တယ်ဒီနှစ်ခုကပေါင်းဆက်ပြီးတော့လုပ်လို့ ကိုကိုကိုစဉ်းစားကြည့်လိုက်ငါနောက်ဘဝမှာဖြစ်အောင်မလားကိုကိုမေးကြည့်လိုက်တမန်အပြည့်လူတွေကတော့ဖြေလိမ့်မယ်ကံမကုန်သေးရင်ဖြစ်လေအောင်မယ်လို့မဟုတ်ဘူးကိလေသာမကုန်သေးရင်ဖြစ်အောင်မယ်လို့သာပြောအောင်နော်အဲ့ဒါမှအမှန်တယ်ကိလေသာရှိနေသေးရင်ဖြစ်မယ်ကိလေသာမရှိဘူးဆိုရင်မဖြစ်တော့ ဒါရင်ကိလေသာဆိုပါတော့လောဘတို့ဒေါသတို့မောဟတို့မာနတို့ဒါတွေကိုကိလေသာခေါ်တာအခုသူစေတသိက်တွေကိုဒါတွေကိုကိလေသာခေါ်တာအဲ့ဒီကိလေသာရှိနေသေးသည်မြတ်ကံကရှိနေဥမှာပဲဒါကြောင့်မို့လို့ကိလေသာရှိနေသေးရင်ဘဝဆိုတာရှိနေဥမှာပဲ အဲ့တော့ဘဝရဲ့အကြောင်းတစ်ခုကကိလေသာနဲ့ကံနှစ်ခုပဲလို့ဒီလိုပဲမှတ်ထား။အဲ့ဒီထဲမှာရဟန္တာဖြစ်သွားတယ်ဆိုတာကိလေသာကိုပယ်တာ။ကံကပယ်လို့မရဘူး။ကံကပယ်လို့မရဘူးဆိုတာဘာကြောင့်ပြောလဲ။စဉ်းစားကြည့်လေ။ကိုလှုပ်ပြီးသားလှုပ်တစ်ခုကိုမလှုပ်ဘူးလို့ပဲဖြစ်လို့မှမရဘူး။ပြီးသွားပြီလေသူက။နော်ပြီးသွားပြီလှုပ်ခဲ့တာပြီးသွားပြီလေ။ ပြန်ယူလို့မမရဘူးခိရိတာအဲ့ဒါမျိုးမဟုတ်ဘူးကံဆိုတာလှုပ်ပြီးသွားလို့ရှင်သပြီးသွားပြန်ပြင်လို့မရဘူးဥပမာမင်းမနေ့ကဆိုတာမနေ့ကရက်ကိုပြန်ယူလို့ရလားမရဘူးဒီနေ့ရောက်လာရင်မနေ့ကရက်ပြန်ယူလို့မရတော့ပြီးခဲ့ပြီမနေ့ကဟာဆိုမနေ့ကလည်းပြီးခဲ့ပြီပြန်ယူလို့မရဘူး အလာရုသာရှိနိုင်တယ်သူကပြန်မလာတော့မရှိတော့အဲ့ဒါကိုပြောတာကိုလှုပ်ထားတဲ့အရာတစ်ခုကိုမလှုပ်ဘူးလို့ပြောလို့မရဘူးကံဆိုတာလှုပ်ပြီးသားကိုပြောတာ what have been done cannot be undone ဆိုတာပြောတာ what have been done ကိုလှုပ်ပြီးသား cannot be undone မလှုပ်ဘူးဆိုတာမဖြစ်ဘူးလှုပ်ပြီးသားဖြစ်နေပြီပြန်လို့မရဘူးလား
Pira pimpin lumia. Can you do lumia? Tajamu, kangu pelumiau. Tabi eri kani u yon lulu yare. Pane yon lumusu. Kini tau shop. Kone kani lu. Kone kane satu. Era suin kan honga de pipi pi yautar. Shobado ono lulu yare. Kansura kansine kansira ya jubi de la la sa jubi u no taja u miaso viaga peroma ti atija horam shu definitely ma biyo so wazu tu mia teku tade panadi pada kandi abe libo nai fisi nai di ngaye nai fisi nai di aja gaha. Maybe lupiora, possible lupiora. Tikanga a chupi me soe, neyebo ma chupi me. Todo a chupi jima pima. A chaunyi nyuma chupi duyare. A lukora. Todo miaso viane kipiai. Ti change pia lukore mahawira abrahoro. Sioko si panamadi padedi. Tapo to niriya upaniti. Tumyate tatumma tumya ngayen hai phyare lu. Definitely hora tuha. Era jama mamu lu piyora phyaya. Elu piyolu miya ure. Achaon sura miyosong shirale. Achaon sura miyosong shirale. Ta cha chao ni shidire. Chao ni u miya ite tuyan biro senzara. Pemu julun na down, pemu julun na down. Tercua tahun jare, tercua tahun jau. Pasal belu lu dah lusir, lusine ti lu lu dah lusir. Cene jau lu dah lusir. Ero di dusia di makau ni lu, di yaso mu julun na be tahun jame sura tega, poma belum jau de. Tudo belu biolu ya, tahun jah nai ni luda biolu ya. Tahun jah sihir, abidan pide so, di luda biolu ya. Tahun jah ya mai luda biolu miao, lundi le lundi sihir le. Kan jema mana le ada me? Aku tu luda ngaya kaya mai luda biolu miao. Macam ada luda sihir, par, oh. Luha dia ni dia, ini cina betul jauh bono. Tapi mau adikaro kiri tawe, kiri tawe mentor refinements ko pesanai bu juga. Tiada tu desa kiri tawe pebu atau apa je. Kiri tawe nirodi kama niroro, kiri tawe cawdai kane cawdai lu tu sulure. Tapi mau Nibbana ne badde viro miyasa bhyā tiyā hore sura khanā shīni de miyā tandeyā. Khanā mashīro uswe nibbana me. Tāpien khanā ga bhabilo shīni rā rung sura kīrita ne kān shīni lu. Ero kīrita u phelai nai lu shī khanā riyā chautuā nai ne. Khanā ma pshito u. Eri khanā ma pshito rā u purabhadāriya nibbana lupyora. Ero tamang apa sih? Nibang ya tu apa sih? Nibang ya le bogo mabshipu, umma me ludi ya si le suatu. Ludi ya le ada yang kaya na apa tu apa sih? Nampu aja lo. Kuze kuya apa? Jangan mampu. Dia kan nibang ya tu itu apa tu apa ni? Tanya mu, biasa biasa susu aja le. Tercapa dah we ni susu aja le. Wina, wina iko di terawari upsa sini debo, osirawari terawari loga masih de terawari u kongdong lode waralu tu cakalu biar. Biasa biar bahannya tu biar nasi, aga asal ya terawasi de lu, ma biar ure thoka si de lu biar. Ngalanya mubira thoka sonda tau biar. Taruh asura ngaye, dia ada masih gumsih.
No, Toka, some that they do a pure. Tajamo, yes, of Yaga. D. Bobby Siwa Han, Idarahisa. Tokin Siwa, Pinya Bemi, Tokadasa, Nirodan. Toka, ye, Toka Choya, Dinikubing a horror. Everybody, can I be in Toka? Can I be in Toka Niroda? นครบิโรเลยคันน่ะဖြစ်နေသည်မြတ်တန်တရားခန္ဓာမဖြစ်နေပါအဲ့ဒါတူတူပဲเนาะအဲ့ဒါကိုမြတ်စွာဘုရားကနိဗ္ဗာန်အကြောင်းကိုရှင်းပြီးတော့ဟောနေတဲ့အချိန်မှာရှားနေရလဲနားဆိုင်ပြီးတော့ထောင်းတယ်နားဆိုင်ပြီးတော့ထောင်းနေကြတော့အဲ့ဒီမှာမာရက တရားဟောနေတယ်ဆိုတာသိတော့လာရပြီးတော့နှောက်ရှက်ပေးတဲ့သဘောနဲ့ဒီနေရာမှာတော့သူကကိုရင်းပြတယ်ကတ္တကဝဏ္ဏဖိနေမိနေတော့သူကသူလေသမားတရံဖန်ဆင်းလိုက်တယ်လေသမားတရံဖန်ဆင်းတာပြီးတော့ထွန်းနှုံးကြီးကိုပခုံးပေါ်ထမ်းလာတယ်လေသမားရဲ့တယုတ်ပေါ်အောင်လို့ထွန်းနှုံးကြီးကိုပခုံးပေါ်ထမ်းလာတယ်ပြီးတော့ တပြားအရှိကြီးကိုလည်းကိုင်းလာတယ်လက်ကသူ့ရဲ့စပင်ကိုကေပြောနေတဲ့ဟဲယာစတိုင်ပေါ့နော်သူ့ရဲ့စပင်ကသူကဘယ်လိုလှုပ်ထားတုံးဆိုစပေးတယ်မှာတော့ဟက်တာဟက်တာကေတော်တဲ့စပင်ကိုသူကဘယ်ပုံစံလှုပ်ထားတုံးဆိုသူ့စပင်ကရှိတယ်အရှိကစပင်ကိုအနောက်ပို့အနောက်ကစပင်ကိုအရှိချ ยาเวกะสวิงโกเปเวปุเปเวกะสวิงโกยาเวชาซอตัวสวิงโกลิเวลีดันตัวชะกั้นขัดทาได้โลปုံซันลุถาได้เนาะยะกั้นขัดปิ๊ดฉีทาได้ปုံซันမျိုးပေါ့ဟိုဘက်ဒီဘက်အဲ့ဒီလိုပုံစံနဲ့ပိုက်ဆံလျှော်နဲ့ရက်ထားတဲ့ ပစိုးကြီးကိုဝုတ်ပြီးတော့သူ့ခြေထောက်မှာလည်းပဲရွှတ်နေပေးနေသူဖန်ဆင်းထားတဲ့ပုံမှန်တနာလဲသမားထွန်းနှုံးကြီးကိုပခုံးမထမ်းတပြားကြီးရှေကြီးကိုကိုင်နေစပင်ပုံစံကဟိုဘက်တိပဲလဲချထားတယ်ပိုက်ဆံတွေကဝုတ်ကြီးကိုလုံးကြီးကိုပစိုးကိုဝုတ်ထားတယ်ခြေထောက်မှာလည်းရွှတ်နေလင်းလင်းကန်နေတယ် အဲ့ဒီပုံစံနဲ့မြတ်စွာဘုရားနာရောက်လာတယ်။ရောက်လာပြီးတော့မြတ်စွာဘုရားကသူကဝင်မေးတယ်။အပိတမနာပရိပတ်တရားသထာ။ကိုရောတဲ့ဒီနားမှာနွားတွေများမမြင်လိုက်ဘူးလား။လယ်သမားဆိုနွားမေးတာပေါ့လေ။သူကကိုရောနွားမမြင်လိုက်ဘူးလား။အဲ့လိုမေးတော့မြတ်စွာဘုရား ဟဲ့ငရုတ်မှာမင်းကနွားကိုဘာလို့ဖို့လဲနွားကိုမင်းဘာလို့ဖို့လဲမနှက်ကိုမြတ်စွာဘုရားပါပိမတယ်မကောင်းတဲ့လှုပ်တဲ့ကောင်းလို့ဆိုတဲ့အနေနဲ့သုံးလိုက်တာမင်းဟာမင်းနဲ့မင်းဟာနွားတွေကိုဘာလို့ဖို့လဲဆိုအဲ့လိုမြတ်စွာဘုရားကပြောလိုက်တာမနှမ်းသိပြီးတော့ပြောလိုက်တာ သူကလေသမားရအောင်ဆောင်းလာပြီးတော့နွားမေးတာအဲ့ဒီမှာလေသမားရအောင်ဆောင်းလာတဲ့မနက်ကမြတ်စွာဘုရားကိုပါပြောတော့ဆိုမမေဝတမနာစက္ခုမမရူပမမစက္ခုတမ္ပတဝိညာယတနာကုဟိမေသမနာကန္တဝမောက္ခတိသူပြောချင်တာကမျက်စိကိုသူ့ပိုင် ਨੇ အစင်အာယုန်တွေကိုလည်းသူ့ပိုင်တယ်မျက်စိနဲ့အစင်နှစ်ခုစုံတာကိုဆုံးတဲ့ကမြင်သိစိတ်ပေါ်လာတယ်အဲ့ဒီမြင်သိစိတ်ကိုလည်းသူ့ပိုင်တယ်ပေါင်းစပ်လာတဲ့မြင်သိစိတ်နဲ့ဟောကိုလည်းသူ့ပိုင်တယ်ဆိုလိုတာကသူကကိုရောမှာမျက်စိရှိနေသည်မြတ်မျက်စိတဲ့အစင်အာယုန်ထင်းနေသည်မြတ်မြင်သိစိတ်ရှိနေသည်မြတ်ကိုရောငါလက်ကမလုပ်ဘူးလို့ပြောတယ် ဒါရီယံကိတ္တတာကိုဖြစ်ပွားစေတဲ့အရာတွေကြီးပဲလေ
လူတွေရဲ့တဏ္ဍာမရှိနေတဲ့ယုတ်တရားတွေကိုသူကသူ့ပိုင်နဲ့သူ့ချုပ်ကိုင်းနိုင်တယ်ပေါ့အဲ့ဒါတွေရှိတယ်တဲ့မြတ်ကိုရောသူ့လက်ကမလွတ်ဘူးထို့တူပဲနားရှိတယ်အသံရှိတယ်အသံကိုတိတယ်ကြာတိစိတ်ရှိတယ်အဲ့ဒါတွေရှိနေတဲ့မြတ်ကိုရောသူ့လက်ကမလွတ်ဘူးငါလက်ကမလွတ်ဘူး ကိုယ်ကာယရှိတယ်အထီးတွေ့အာယုံရှိတယ်အဲ့ဒါနှစ်ခုစုံသည့်အတွက်ကြောင့်ထိသည့်စိတ်ရှိတယ်အဲ့ဒါရှိနေတဲ့မြတ်ကိုယ်တော်သူ့လက်ကမလွတ်ဘူးစိတ်ရှိတယ်စိတ်ထဲမှာပေါ်လာတဲ့အာယုံတွေရှိတယ်အာယုံတွေကိုသိတဲ့စိတ်ရှိတယ်အဲ့ဒါတွေရှိနေတဲ့မြတ်ကိုယ်တော်သူ့လက်ကမလွတ်ဘူးလို့ဆိုလိုတာကတော့ဒါပြောလိုက်တာကတော့ခန္ဓာရှိနေတဲ့မြတ်သူ့လက်ထဲမှာ ခန္ဓာရှိရင်တန်တရားရှိတာကိုတန်တရားရှိရင်သူချုပ်ကင်လို့ရတယ်ဒီနေရာမှာစဉ်းစားကြည့်ရင်လူတွေကမြင်တယ်ဆိုတဲ့နေရာမှာလူတွေကဘာပြောငါမြင်တယ်လို့ပြောတာအဲ့ဒီမဲ့ဘသူကိုငါလို့ပြောတာတော့ကြည့်လိုက်မယ်ဆိုရင်မြင်တယ်လို့ဆိုတဲ့နေရာမှာတခုတည်းမဟုတ်ဘူးမျက်စိနဲ့အစဉ်အာယုံဆုံနဲ့မြင်သည့်စိတ်ပေါ်တယ် အဲ့တော့မြင်သိစိတ်ဆိုတာဆုံးမပေါ်တာ။ဘာနဲ့တူတော့ဆိုလို့ရှိရင်ဒီဆောင်းဆိုတာလက်နဲ့ထိပြီးတီးမအတန်ထွက်တာလေ။စီဆိုတာလည်းတီးမအတန်ထွက်တာလေ။အဲ့ဒါလိုပဲမျက်စိနဲ့အစဉ်ဆုံးလိုက်တဲ့အခါကျတော့မြင်သိစိတ်လေးပေါ်လာတာ။အဲ့ဒီသုံးခုဖြစ်တာကိုပဲလူတွေကငါမျက်နဲ့လို့ပြောတာ။အဲ့ဒါပဲငါဆိုတာဘာသူပြောတာတော့မျက်စိကိုပြောတာလား။ ဆင်းကိုပြောရလားမြင်သိစိတ်ကိုပြောရလားသူကနဲ့သူပဲငါလို့ပြောစရာတခုမှမရှိဘူးသူနာမည်နဲ့သူရှိပြီသားပဲတဘာဝတရားသက်သက်များသာဖြစ်တယ်အဲ့ဒီမှာသူကပြောချင်တာရုပ်တည်နံနေရှိသမျှခန္ဓာရှိနေသမျှကိုတော့သူ့လက်ကမလွတ်ပါဘူးလို့ပြောတာရှောင်းတိန်ထွက်ချင်လို့မရဘူးသူ့လက်ကမလွတ်ဘူးလို့ပြောတော့မြတ်စွာဘုရားပါတုံ့ပြန်လို့ဆို မျက်စိရလည်မင်းဟာပဲအစင်းရလည်ပဲမင်းဟာပဲမျက်စိကိုလည်းချုပ်ကိုင်နိုင်တယ်အစင်းကိုလည်းချုပ်ကိုင်နိုင်တယ်မြင်သိစိတ်ကိုလည်းချုပ်ကိုင်နိုင်တယ်နော်ဒါပေမဲ့လို့မျက်စိရှိမြင်သိမြင်စရာအာယုံရှိတယ်မြင်သိစိတ်ရှိတယ်ဆိုရင်ဟုတ်ပြီအဲ့ဒါမင်းနဲ့ပိုင်တယ်ဒါပေမဲ့လို့မျက်စိလည်းမရှိဘူးအစင်းအာယုံလည်းမရှိဘူးမြင်သိစိတ်လည်းမရှိဘူးမဖြစ်တော့ဘူးဆိုလို့ရှင် မင်းပါသွားချုပ်ခိုင်းခန္ဓာလို့ပြောတာခန္ဓာရှိနေရင်မနက်ကချုပ်ခိုင်းလို့ရတယ်ခန္ဓာမရှိတဲ့နိဗ္ဗာန်ဆိုသူ့ပါသွားချုပ်ခိုင်းတယ်ဒီလိုဆိုလိုတယ်ပေါ့နော်မျက်စိနာနာလျာကာယမနာဆိုတာမရှိဘူးအဲ့ဒီဒီ sense organ နေမှာလာပြီးတော့ထိတဲ့အစဉ်အတန်အနာရတာအထိတွေ့ကြံတွေ့အာယုဆိုတာတွေမရှိဘူးမရှိရင် မြင်သိစိတ်ကြာသိစိတ်နံသိစိတ်လျက်သိစိတ်ထိသိစိတ်ကြံသိစိတ်ဆိုတာဒါတွေလည်းမရှိတော့အဲ့ဒါတွေမရှိရင်မင်းပါသွားချုပ်ကိုင်မယ်နိဗ္ဗာန်မှာအဲ့ဒါတွေလုံးဝမရှိတော့ဘူးเนาะအာဂတိတဝတ္တထပပိမာမင်းလုံနိုင်တာကတန်တရာတဲကခန္ဓာငါးပါးရှိတုံးတာမင်းလုံးလို့ရမယ်ခန္ဓာငါးပါးမရှိရင်မင်းဘာမှလုံးလို့မရဘူး နိဗ္ဗာန်ကိုမင်းဘာမှလုပ်လို့မရဘူးလို့မြတ်စွာဘုရားတုံ့ပြန်လိုက်တာအဒီမှာလည်းပဲနိဗ္ဗာန်သဘောပေါ်သွားတယ်ပေါ့နော်နိဗ္ဗာန်သဘောပေါ်တယ်ဘုန်းကြီးတို့တွေမှာကြည့်လိုက်ပေါ့မြင်နေစေတဲ့နေရာမှာ၃ခုကြားရဲဆိုတဲ့နေရာမှာ၃ခုအနံ့ရရင်လည်း၃ခုအရာသာတွေ့ရဆိုရင်လည်း၃ခုအထီးတွေ့ဆိုရင်လည်း၃ခုပဲဒီတရား၃ခု၃ခု၃ခုဖြစ်နေတာပဲ အဲ့ဒါတွေတခုမှမရှိတော့ဘူးဆိုရင်ဘာသွားကြမလဲ။ဟောမျက်စိနာနာလေးရာကာယမနာမရှိဘူး။မျက်စိနာနာလေးရာကာယမရှိသည့်အတွက်ကြောင့်မျက်စိမှာလာထင်ရတဲ့အစဉ်နားမှာလာကြားရတဲ့အသံဆိုတာတွေလည်းမရှိဘူး။စိတ်လည်းမရှိဘူးဆိုရင်အဲ့ဒီနေရာမှာမင်းဘာသွားလုပ်မလဲ။
와도 초가 있네, 뭐네. 뼈로 만나지가, 마셔우도 아빠비안 뼈로서, 시앙월한디 마마지단디, 시월한디 마만디사. 이타 시디 마노아티 나메다바나 마크디. 루리아 뼈자래, 나하루 뼈자래, 나루 뼈자래. 나하네, 나. 나하네, 나수라, 마뼈띠드미야, 뚜레감로바오. 우리, 담아보구리야로, 나래시래, 나래시래. 에리루, 나네, 나하, 또와와디야구, 나네, 나하수래, 뚜이디, 신이디드미야, 갈라발로, 뚜레감로부루, 뼈로. 몇섭이야, 바둑이야, 너스로. 시앙워단디, 나담샹. 에 비시오사고 누리야 나하루 뼈자래 에리 나바이나섬 시우 아마 시우란디 나디하 드루 뼈니 자래 나서라렘 시우 나메시에 나하렘 시우 바다 시련수 더바와디야도 뜨뜻해시리 เนาะญัสสิยะญัสสิเวตบาวะเตยะเวญัสสิเรมาเทนละเนอะเซนอะเซนเมตบาวะเตยะยุทธิยะตะตะเวဖြစ်တယ်နှစ်ခုပေါင်းစုံလို့ပေါ်လာတဲ့စိတ်ဟာနန္တရားတะตะเวဖြစ်တယ်ငါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါမရှိသည့်အတွက်ကြောင့်ငါမရှိဘူးအေဝံသနာဟိပါပိမနမကံပိတခတိအဲ့တော့ ငါမအားတဲ့ငါလို့ပြောတာလည်းမရှိဘူးငါဟာလို့ပြောတာလည်းငါမှမရှိဘူးဒီဆွဲလန်းနေငါမှမရှိဘူးထားကြောင့်မလို့မင်းငါပယ်သွားတယ်ဆိုတာတော့မင်းငါသွားတဲ့လမ်းကြောင်းရှာတွေ့မှာမဟုတ်ဘူးငါသွားတဲ့လမ်းတောင်ရှာတွေ့မှာမဟုတ်ဟုတ်တယ်ဘုရားဗုဒ္ဓရသော်ပြဟောတဲ့တရားအရာကြတော့ရှာန်တာပုဂ္ဂိုလ်တပါးသုတိစိတ်ကြပြိဋိဘံစံသွားပြီဆိုရင် 30တပုံထဲမှာလိုက်ရှာကြည့်ဘယ်နေရာမှာပေါ်မလာတော့ရှာတွေ့မှာမဟုတ်တော့နိဗ္ဗာန်ဆိုအဲ့လိုရှာတွေ့ဖို့မရှိတော့တဲ့ဟာအဲ့တော့ဘာနဲ့ဥပမာတူတော့ဆိုရင်ကိုရှိမှာထွန်းထားတဲ့ဖျောင်းနိုင်မီးလေးဖျောင်းနိုင်မီးလေးမီးတောက်ကလေးရှိတယ်အဲ့ဒီမီးတောက်လေးကိုညှိမ့်လိုက်တယ်ညှိမ့်လိုက်တဲ့အခါ ไล่ပြီးတော့တေးသေးချာချာကြည့်မိတော့လေးငြိမ့်သွားပြီအဲ့ဒီငြိမ့်သွားတဲ့မိတော့လေးဟာဖယ်ရောက်သွားလဲရှာမေမရောက်သွားလဲလို့ပြောရင်ငြိမ့်သွားတယ်လို့ပဲပြောစရာမရှိတော့တယ်เนาะဖယ်ရောက်သွားတယ်လို့ပြောလို့မှမရတာငြိမ့်သွားတယ်လीတီနာကမိတော့ကိုတီနာပဲငြိမ့်သွားတာပဲဖယ်ရောက်သွားတယ်ဆိုတာမရှိဘူးအဲ့လိုပဲတန်တရားတွေကထွက်သွားတယ် တရားတို့တရားမြတ်ရပြီကိလေသာကုန်လို့ကံတရားအလုံးမဖြစ်လို့ဒီဘဝဒီခန္ဓာကြီးဆုံးသက်လိုက်တာနဲ့တပြိုင်တည်းမိတော့ငြိမ့်သွားတယ်လို့ဖယ်ရောက်သွားတဲ့ဆိုတာရှာလို့မရဘူးရှာမရလို့နာမတက်เสียလည်းမရှိတော့နာမတက်တဲ့ဆိုတာခန္ဓာရှိလို့တက်တာလေရုပ်ရှိလို့ခန္ဓာတက်လို့ရတယ်နာမ်ရှိလို့ခန္ဓာတက်လို့ရတယ်အမိတက်လို့ရတယ်ပေါ့ ဘာမှမရှိတဲ့ငြိမ့်သွားတဲ့ခုနမိတော့လေးကိုလိုက်ပြီးတော့အမိပေးလို့ရအောင်မလားမရဘူးပြောခြင်းငြိမ့်သွားပြီလို့ပဲပြောအောင်အဲ့တော့နိဗ္ဗာန်ဆိုတာအဲ့ဒီသဘောပဲလို့မြတ်စွာဘုရားဒီလိုဟောကြားလို့ရင်ဖြစ်တယ်ဒါကကတ္တကသုတ္တံမှာဆိုထားတဲ့မြတ်စွာဘုရားနဲ့မနတ်တို့ရဲ့မနတ်ရဲ့ပြောဆိုနဲ့ပြောဆိုခြင်းနဲ့မြတ်စွာဘုရားရဲ့တုံ့ပြန်မှု ဒီတုတ်တန်ရဲ့အနှစ်ချုပ်ကိုသိမယ်ဆိုရင်နိဗ္ဗာန်ရဲ့သဘောကိုနားလည်သွားပြီ။နော်နှစ်ချုပ်ကိုသိမယ်ဆိုရင်ဘုန်းကြီးတို့တွေငါလို့ပြောတာဘာကိုပြောနေလဲ။ငါဟာလို့ပြောတာရောဘာကိုပြောနေလဲ။ငါလို့ပြောနေတာဒီခန္ဓာကိုပြောနေတာ။ငါဟာလို့ပြောနေတာဒီခန္ဓာကိုပဲပြောနေတယ်။နော်တကယ်ရောငါရှိလာလို့ဆိုလိုက်ကြည့်လိုက်တဲ့အခါမှာသူ့နာမည်နဲ့သူဒါကယုတ်ဒါနာ။နော်
ငါလို့ပြောစရာတခုမှမရှိဘူးလေဒီပြင်ဟာအသာထားတစ်ပင်လို့ပြောတဲ့စကားဟာအမှန်လားတစ်ပင်ကိုရှားပြသမှာကိုကိုရှားကြည့်လိုက်တစ်ပင်ဘယ်ဟာတစ်ပင်လဲဆိုတာရှားကြည့်ရှားလိုက်လို့ရှိရင်တွေ့မှာဘာတွေတွေ့မလို့တင်းမြစ်တွေ့မယ်တစ်တုံးတွေ့မယ်အခေါင်းအခေါက်တွေ့မယ်အကိုင်းတွေ့မယ် အဲ့ရွတ်တွေ့မယ်ပွင့်တွေ့မယ်အတိတွေ့မယ်အဲ့ဒါတွေကကုံသွားရောတစ်ပင်ပဲဟာတော့လို့ဆိုရင်ဖြစ်ထုံနိုင်ပါမလားမထုံနိုင်ဘူးဒါတွေပေါင်းပြီးတော့အကုန်လုံးကိုစုပြီးတော့တစ်ပင်လို့ခေါ်တာအဲ့တော့တစ်ပင်လို့ခေါ်တာဟာအပေါင်းကိုစုပြီးတော့အထင်အမြင်နဲ့ပြောတဲ့စကားသာဖြစ်တယ်အဲ့ဒါလို့ရုပ်တည်နန်းနေဆိုတာရုပ်တည်နန်းနေကိုအကြောင်းပြုပြီးတော့ငါလို့ပြောတာဖြစ်တယ် ဘယ်ဟာငါရောကိုခန္ဓာကိုယ်ကြည့်လိုက်မယ်ဆိုရင်မျက်စိကငါလားနှာခေါင်းကငါလားအဲနားကငါလားနှာခေါင်းကငါလားလျှာကငါလားနော်ခန္ဓာကာယကငါလားစိတ်ကငါလားဆိုဘယ်ဟာမှငါဆိုတာမရှိဘူးအလုံးစုပေါင်းတာလို့ဟိုအထင်မြင်နဲ့ပြောတာဒါဖြစ်တယ်တကယ်ငါဆိုတာတကယ်ရှာတော့မတွေ့တော့နော်အဲ့ဒါကိုပြောတာ ရှံဝရန္တိနတ္တမရှင်ယေဝရန္တိနတ္တိအဟံရှုံဏ္ဍိယဟာငါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးအဲ့ဒါလို့တိသွားတဲ့ပုဂ္ဂိုလ်ဟာဒုက္ခဆုံးသက်သွားတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီဒုက္ခဆုံးသက်သွားတဲ့ပုဂ္ဂိုလ်ရဲ့တွားရလမ်းကြောင်းဘယ်ရောက်သွားတဲ့ဆိုတာကိုလိုက်ရှာလို့မရဘူးပြီးတော့ကလေးငြိမ့်သွားရင်လိုက်ရှာလို့မရသလိုငြိမ့်သွားတယ် ငြိမ့်သွားတယ်လို့ပဲပြောရတယ်။ဒါကြောင့်မို့ယဟန္တာတွေပြိဋိဘတ်စနေကပြိဋိဘုတော်ငြိမ့်သွားပြီလို့ဒီလိုပြောတာ။ပြိဋိဘာကြီးငြိမ့်သွားပြီ။ဘာတွေငြိမ့်တာတော့ဆိုပထမကိလေသာတွေကံတွေငြိမ့်နေဒုတိယကခန္ဓာငြိမ့်နေ။အဲ့ဒီငြိမ့်သွားတာနှစ်ခုပဲနိဗ္ဗာန်လို့ပြောတာ။နော်။အဲ့တော့စဉ်းစားကြည့်ရမှာငြိမ့်တာကောင်းလားမငြိမ့်တာကောင်းလား။ အဲ့ဒီနေရာမှာအဖြစ်နှစ်ခုထွက်လာလိမ့်မယ်ဘဝတဏဆိုဖြစ်ခြင်းနေတဲ့တဏှာရှိနေတဲ့ပုဂ္ဂိုလ်တွေကတော့ငြိမ့်သွားတာမကြိုက်ဘူးဖြစ်ခြင်းနေတိနေရာညီငွေနောက်တနေ့ရဖြစ်ခြင်းနေတော့အဲ့ဒါဘဝတဏလို့ခေါ်တယ်ဖြစ်ခြင်းနေဆက်ပြီးဖြစ်ခြင်းတခြားဘာသာတွေမှာလည်းပဲသူတို့ကအဖြစ်နဲ့တင်ရထားတာလေဘုရားဘာသာလို့ ငြိမ့်သွားတာပြောတာမဟုတ်ဘူး။နောက်ဆုံးမှာဖရာသခင်ကခေါ်တော်မူလို့ရှိရင်ဖရာသခင်နဲ့အတူတကွမဟုတ်မနာမသိနေရမယ်ဆိုပြောစရာကြီးပေါ့။သူကနေရာမဲ့ပဲတွေ့တာလေ။ဖရာသခင်နဲ့အတူကောင်းကင်ဘုံမှာအဲ့ဒါတတ္တတဝါရလို့ခေါ်တယ်။ ထာဝရရှိနေတာကိုကြိုက်နေတယ်အဲ့ဒါကိုဘဝတဏလို့ပြောတာအဲ့တော့ဝိဘဝတဏဆိုတာမဖြစ်တော့တာကိုလို့ချင်တာမဖြစ်တော့တာလို့ဆိုတဲ့နေရာမှာဒီတရားကျင့်ပြီးတော့နိဗ္ဗာန်လို့ချင်တာကိုတော့ဘဝတဏဝိဘဝတဏလို့မခေါ်ဘူးသူကဝိဘဝတဏဆိုတာမဖြစ်တာကိုပဲကြိုက်တဲ့ပုဂ္ဂိုလ်ကဝိဘဝတဏနော် တရားတော်မှာကျင့်ကြံကြို့ကိုအထုတ်လို့အကြောင်းနေငြိမ့်သွားလို့အကျိုးမလာတော့တာတဏှာရဲ့အာယုံမဖြစ်ဘူးအဲ့ဒါကြတော့တဏှာရဲ့အာယုံမဖြစ်လို့အကြောင်းကုန်လို့အကျိုးငြိမ့်သွားတာတွေကဒါအနိဗ္ဗာန်လို့ခေါ်တယ်အဲ့တော့ရှိနေခြင်းနဲ့မရှိနေခြင်းဘာကွာလဲဆိုဘုရားရဲ့တရားတော်ဆုံးမရလို့ရှင်ရှိနေသမျှကာလပတ်လုံးဖြစ်နေသမျှကာလပတ်လုံးသိရမယ်သိခြင်းမှပဲဆုံးသတ်မယ် မဖြစ်တော့မှသိခြင်းရမယ်။ဖြစ်တာရှင်သိခြင်းမှာပဲ။ဘွေးရင်သိမှာပဲ။နော်။အဲ့ဒါလို့ဆိုတော့သေးတာကိုမကြိုက်ရင်မဖြစ်တာကိုကြိုက်ရမှာ။သူတို့ဆိုလို့ရပေါ့နော်။အဲ့တော့ဖြစ်တာကိုကြိုက်နေသေးသမျှသိခြင်းကိုကြိုက်နေတယ်ဆိုတဲ့အဓိပ္ပာယ်ရတယ်။အဲ့လိုဆိုလို့ရပေါ့နော်။ဒါကြောင့်မို့ဒီအားက
다만 복구리 니네로 보아고 녀인도라고 짜이만 호후 피친일에 떠나시디 쪄져 맞자이후 또도 도카리 종두일라비 수레 가자로시노 맵시다고 짜이라비안해 루예드보 너 ဝေသဟိနေကြီးစားပြန်တော့ချမောင်းဟိနေစားခြင်းလာတဲ့ဒါလူတဘာဝပဲအဲ့တော့ဝိပဿနာတရားအထုတ်တာဖြစ်နေခြင်းရဲ့အပြစ်တွေကိုသိပြီးတော့မဖြစ်ခြင်းရဲ့အကျိုးကျေးဇူးကိုမြင်အောင်ပရိဒိရှင်လုပ်တာအဲ့ဒါအဲ့ကြောင့်လက်ခံလာနိုင်မှာဟုတ်ဖြစ်နေခြင်းရဲ့အပြစ်တွေကိုတွေ့လာတယ်မဖြစ်ခြင်းရဲ့အကျိုးကိုတွေ့လာတယ်အဲ့ကြောင့်မနေပါဘူးလက်ခံမှာဖြစ်တယ်ဒါကြောင့်ဝိပဿနာချင်းစဉ်
Manandu Miaura, Topian Chem Yama, Tito Dama, Neva Nepadaviro, Hojara Pshadu, Puravadaruya Lansung Pandai, Yasavyaye, Hojara Lansung Pandai Sura, Kanalu Kore Doka, Sunda Chenali, Pshade Sura, Kozi Kozi, Dishi Nale Viro, Tokari Sunda Pudre, Giridao Chungyao, Chenjan Joko. Atojayama Pshade, the Dishibi, Jinjan Joko, Bwamya, Atodo, Munaya Vasi Gundari. She said, Chaya, Shimpaya, Payadvido Dodi, Tama Adinyam, Yashima Dalin. Devan Chanda Go, Yama Pune Badoja, Tama Adinya, Yashi Zia, Shidanya Leye, Tama Devin, Sin Chimba, Pulu Jayue, Abada Dana, Tama Dana, Daya Lurogo, Veduja Bagoi. Diyaro Miyako, Yudhi Limya Swa, Mamma Dada, Ayun Thaliye, Najaja Bhagoyi, Diyaro Miyako, Tadaba Wutu, Suzuru Pshin, Pujoja Bhagoyi, Chene Yaku, Ato Pilo Jaya Do, Ikamu di Nivan Chanda I Ajahn Thapa Pshibha Zedari Ikamu I Phova Gako Ami Epha Apho Pha Swimyonya Dima Savi Kavadu Kavada Luna Vyama Dandava Vyadu Ah Amya Amya, we ngabago yi, kudu Amya, kodi yaja gondi pshimwe, kusay nipsya, chana jadi, pshidja vaze gondari.